မင်္ဂလာနဲ့နေခင်ပါလာပါတဲ့ယူနေကျင်းတို့ချင်းရဲ့အတိတ်ပဲဖွင့်ဆိုချင်တာတော့စေဝန်စာနဲ့စာရှင်ရှင်နဲ့လည်းနဲ့တော့ပျော်ပျော်ရှင်ရှင်နဲ့ပြန်တကယ်တော့မင်းနဲ့ဒီမှာနေတာပေါ့ Good morning 云南